ယောင်မြမြို့နယ်စီပင်တရားရေးကော်မတီမှစီပင်တရားရေးလုပ်ငန်းအခွင့်အရေးလိုင်စင်တွေလေးလံတင်ရောင်းချရမှာငွေပေးငွေယူမှုတွေရှိခဲ့တယ်လို့ Facebook ပေါ်မှာရေးသားခဲ့သူကိုဥပဒေအရအရေးယူဆောင်ရွက်သွားမယ်လို့ယောင်မြမြို့နယ်စီပင်တရားရေးကော်မတီထံမှတင်ရရှိပါရယ်စက်တင်ဘာလ19ရက်နေ့မှာကောင်းမြတ်အမည်ရှိ Facebook အကောင့်တစ်ခုမှကိုင်းပြောပါအောင်ယောင်မြစီတော်ချိုချိုမြင့်ကတင်းတရားကလပ်ဘူးကတင်းတရားယူထားပါတယ်တဲ့ကဲဥက္ကဋ္ဌရွှေဆိုင်ပိုင်ရှင်ကြီးရှင်းပါအောင် 묘ျိုးဝင်းရဲ့ဝန်ခံပြောကြားချက်အတန်ဖိုင်တင်ပါမယ်စောင့်မျှော်ကြပါဆိုပြီးရေးသားဖော်ပြထားမှုနဲ့ပတ်သက်ပြီးစီပင်တရားရေးကော်မတီကစက်တင်ဘာလ22ရက်နေ့မှာမျိုးမြမြို့သူမြို့သားတွေကိုမြစ်တာရက်ခံချက်လို့ရေးသားထားတဲ့ပြန်လည်ရှင်းလင်းဖြေကြားချက်တစ်ခုကိုထုတ်ပြန်ပြီးတဲ့နောက်မှာကောင်းမြတ်အမည်ရှိ Facebook အကောင့်အသုံးပြုသူကိုအရေးယူဆောင်ရွက်ပေးဖို့မျိုးမြရဲစခန်းမှာတိုင်ကြားခဲ့တယ်လို့သိရပါတယ်မျိုးမြမြို့နယ်စီပင်တရားရေးကော်မတီဥက္ကဋ္ဌဦးစာနီတင်က စီပင်လုပ်ငန်းလိုင်စင်တွေရောင်းချမှုကိုပွင့်လင်းမြင်သာစွာလှုပ်ဆောင်ခဲ့တယ်လို့ကောင်းမြတ်အမည်ရှိ Facebook အကောင့်ရဲ့ရေးသားမှုနဲ့ပတ်သက်ပြီးအခုလိုတုံ့ပြန်ပြောဆိုပါတယ်ဆွဆွဲရေးသားမှုများနဲ့ပတ်သက်ပြီးမျိုးမျိုးမျိုးနယ်စီပင်တရားရေးကော်မတီဥက္ကဋ္ဌဦးစာနီတင်ကအခုလိုပြောပါတယ်ကျွန်တော်တို့ရောင်းခဲ့တာတော့အားလုံးလိုင်စင်ပေါင်းကျွန်တော်တို့ရောင်းခဲ့တယ်ပထမအချိန်မှာအားလုံးလိုင်စင်ကျွန်တော်တို့အားလုံး25ခုကျွန်တော်တို့ ရောင်းချခဲ့တယ်ရောင်းချခဲ့တယ်အဲ့ဒီမှာလည်းကျွန်တော်တို့ပြီးခဲ့တဲ့နှစ်ကလည်းရောင်းချခဲ့လိုင်စင်အားလုံး39ခုကိုကျွန်တော်ရောင်းဖို့ရှိတယ်ဗျအဲ့ပြီးခဲ့တဲ့နှစ်ကလည်းအဆင်ပြေတယ်ကျွန်တော်တို့ရောင်းနေချိန်မှာအခုဒီနှစ်လည်းကျွန်တော်တို့အားလုံးကျွန်တော်တို့အဆင်ပြေပါတယ်ပြေတယ်ဆိုတာကျွန်တော်တို့လိုင်စင်ရောင်းတဲ့အခါမှာလည်းဟိုဒီ KIအုပ်ချုပ်မှုတွေလွတ်တော်ကိုယ်စားလှယ်တွေကျွန်တော်တို့ဖိတ်ကြားတဲ့နဲ့ကျွန်တော်တို့ဒီအကုန်လုံးဖိတ်ထားပြီးတော့အားလုံး ဝင်လင်းမြင်သားနဲ့ရောင်းတာပါအဲ့ကျွန်တော်ထင်တယ်အဲ့မှာဒီကရုလိုင်စင်အဲဆွဲွယ်တာကတော့ဦးမျိုးဝင်းပါကရုလိုင်စင်နောက်တစ်ခါကတော့ကျွန်တော်တို့ဟိုဈေးကောက်ဈေးကောက်နဲ့ကျွန်တော်တို့အင်တာလိုင်စင်ဝင်တာဒေါ်ချိုချိုမြင့်ပါဒါအဲ့နှစ်ဦးကျွန်တော်ခုနကတော့သိရသလောက်ကတော့ဒီနှစ်ဦးဒီကိစ္စနှစ်ခုပါအဓိကတော့အင်တာဝင်ကြီးရတယ်နောက်မြို့မြို့မှာဈေးကောက်ရတယ်ဒေါ်ချိုမြင့် ရပါတယ်တင်တာအောင်လေးလန်ဆက်ဝဲအောင်မြင်သွားတယ်နောက်တခါကရုမှာတော့ဦးမျိုးဝင်းပါသူကကျွန်တော်တို့ကဒါရောင်းနေဆိုတဲ့အချိန်မှာလည်းကျွန်တော်တို့ကဒါအားလုံးရှင်းပြပါတယ်ဒါကကျွန်တော်တို့ယာယီခြားထားပြီးတယ်ကျွန်တော်တို့ဒီမြို့မှာကော်မတီရဲ့ဆိုဒီရောင်းချတဲ့တင်တာရောင်းချတဲ့ကုမ္ပဏီရဲ့ဆုံးဖြတ်ချက်ဟုတ်ပြီသို့တော့ဒီပုံမှာကျွန်တော်တိုင်းကိုတင်ပြတယ်တိုင်းညွှန်ကြားရေးမှူးနောက်တစ်ခု
တို့ကဒီစီကန်းနေဥပဒေတွေနေဥပဒေတွေကျွန်တော်မလွတ်ပါဘူးဒါနဲ့အားလုံးတပြေးညီဝင်လင်းနေရောက်ချခဲ့တဲ့အတွက်ကျွန်တော်တို့ဘက်ကတော့ဒီပေါ်မှာဟိုအောက်တီတရားလည်းကင်းတယ်ကျွန်တော်တို့ရောင်းခဲ့တယ်ကျွန်တော်လိုင်စင်တော့၃ကြိမ်ရောင်းပြီးပါပြီအားလုံးမှာတော့ကျွန်တော်ကျုံးဝေပါတယ်လိုင်စင်ဒီဆွဲတဲ့နေရာမှာတော့ဟိုလိုင်စင်အောင်မြင်တဲ့သူလည်းရှိသလိုမအောင်မြင်တဲ့သူလည်းရှိတယ်ကျွန်တော်တို့ကရှင်းပြပါဒီလုပ်ငန်းတွေဆိုတာကအမြဲတမ်းရှိနေမဲ့လုပ်ငန်းတွေအောင်မြင်တဲ့သူတွေရှိမယ်ဒီမအောင်မြင်တဲ့သူတွေရှိမယ်ဒါနဲ့ကျွန်တော်တို့ကဒီစီပင်သားဝင်ဝင်တွေတိုးတက်ရရှိဖို့ကျွန်တော်အားလုံးနိုင်ငံသားအခွင့်အရေးတွေအညီကျွန်တော်တို့ရေတိုင်းသားတွေအားလုံးတရားဝင်ရှင်းမြခွင့်ပေးထားတာပါအဲကျွန်တော်တို့ဒီလုပ်တဲ့ပုံမှာတော့ကျွန်တော်တို့ကပို့ဝင်လင်းလင်းနဲ့အားလုံးပွင့်လင်းမြေသာလုပ်တာမှန်ပါတယ်အားလုံးနဲ့ဒီတိကျလုပ်ပေးပါတယ်အဲ့တော့တကယ်တမ်းကျွန်တော်တို့ကော်မတီကအာဂတီတရားမကင်းဘူးလို့ထင်တေချာတဲ့အထောက်အထားတွေဘယ်ကော်မတီတရားဝင်ဖြစ်ဖြစ်ပါဘယ်ကော်မတီဝင်ဝင်ဖြစ်ဖြစ်ပါဒီအာဂတီတရားမကင်းဘူးဆိုယူဆရင်အထောက်အထားရှိရင်ကြိုက်တဲ့ဒီဥပဒေနဲ့ထိုက်တဲ့နီလန်ထိုက်တဲ့ဥပဒေနဲ့ကျွန်တော်တို့ဒီရှိရတည်တဲ့ဥပဒေနဲ့အညီဖြည့်ရှင်းလို့ရပါတယ်လာပြီးကျွန်တော်တို့ဒီမှာလည်းကျွန်တော်တို့အားလုံးမျက်နှာချင်းဆိုင်သွေးနည်းဖြည့်ရှင်းလို့ရသလိုအဲသက်ဆိုင်ရာဥပဒေနဲ့လည်းကျွန်တော်တို့အေးအေးဆောင်ရွက်လို့ရပါတယ်ဗျာဟောကျွန်တော်တို့အခုဒီဆွဆဲမှုတော့ကျွန်တော်တို့ကော်မတီဝင်နေလဲပွင့်မကြဆိုကျွန်တော်တို့အားလုံးကပွင့်မကြပါဘူးဆိုတော့ကျွန်တော်တို့ဒါတော့ဥပဒေနဲ့အညီကျွန်တော်တို့ကဆက်လက်ပြီးတော့ဒီအေးအေးယူဂျက်စကန်ဘာလို့မှအေးအေးထိုင်တာဆောင်ရွက်နိုင်တယ်ကျွန်တော်ဆက်လက်ဆောင်ရွက်ဆောင်ပါဒါအပြင်မြောင်းမြမြို့နယ်စီမံတရားရေးကော်မတီဝင်တဦးဖြစ်သူဦးတန်စင်ကလည်းအဆိုပါရေးသားမှုနဲ့ပတ်သက်ပြီးရဲစခန်းမှာကနဦးသတင်းပေးတိုင်ကြားချက်ကိုတိုင်ကြားထားပြီးအမှုဖွင့်ဆောင်ရွက်ဖို့အတွက်ဆက်လက်လှုပ်ဆောင်နေကြောင်းပြောဆိုခဲ့ပါသည်